ကဲအားလုံးမင်္ဂလာပါဒီနေ့ကြည့်ရမယ့် video ကတော့ဘုံမကျော်စုအာလေရင်ပြက်ကြပြီးတဲ့နောက်ပိုင်းဘလူးလောင်းလဲကျွန်တော်နဲ့တူကြည့်ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီ video မကြည့်ခင်မှာအာလေရင်ပြက်ကြနေတဲ့ရွတ်တန်ဖန်ပေါ့နော်ကျွန်တော်နဲ့တူကြည့်ကြည့်ရအောင်နော်ဟုတ်ဒီမှာနော်ကြည့်ပြီးတဲ့လူကတော့အများဆုံးကကြည့်ပြီးလို့ပြီနော်ဒီမှာဒီ channel ကြည့်ပါဦးဩဟိုမှာတွေ့လားဩဘဘကြီးမင်းအောင်နိုင်ရဲ့လေရင်နော်ဟိုမှာရစရာအောင်ရှိတော့ဘူးနော်ဟုတ်ပါပါ။ဟွန်း။ဒီကပီတူတွေရဲ့ကျင်စာမင်းတာဟိုတနေ့ကကျွန်တော်မေးတမ်းပြောပါတယ်နော်။အာပီတူတွေကိုအမျိုးမျိုးနှက်ဆက်တက်ပြတ်နေတဲ့လေရင်လေရင်မှုတွေပါနော်။ဘယ်လိုထိုးရှင်းပါလဲ။သူ့ဟာနဲ့သူပြက်ကြတာလား။ဒါမှမဟုတ်ရင်ပြစ်ချတာလားတော့သိကြရတော့မသိရသေးဘူးနော်။ပြက်ကြတာလို့ပြောနေကြပဲ။ဒါပေမဲ့အာပြစ်ချတာလဲဟုတ်ရင်ဟုတ်နိုင်တယ်နော်။အာသူ့ဟာနဲ့သူတော့မကြက်မပြူကြတော့ဘူးအဲ့လိုအတိမင်းကိုအော်ရဆရာမရှိလို့အောင်မပြေးကြလို့နော်ဟုတ်မတွေ့လားရဆရာကိုမရှိဘူးရဆရာကိုမရှိဘူးနော်ဟုတ်မဟိုတည်းကျွန်တော်မေးတမ်းပြောပါတယ်နော်ငါပြည်သူတွေကျင်စာမိပြီဆိုလို့ရှိရင်ဘယ်တော့မှလွတ်မှာမဟုတ်ဘူးလို့နော်မင်းတို့ဘယ်တော့မှလွတ်မှာမဟုတ်ဘူးလို့နော်အမှန်ဆိုလို့ရှိရင်အဲ့ဒီလင်ကြီးကိုအရင်တော့ကလည်းပြက်ကြတာလည်းတက်မကြဘူးနော်စစ်တပ်တွေလည်းရေစစ်တပ်တွေရဲ့လေရင်ตัวนั้นตู่จับแยกจ๋าซอเราติ่มาจับบ่จโนเมมาไล่มาเนาะอคูอ่ะกะปิตูรี่โกอญุญญ์เน็ดเสร็จตะแผ่เนเรลูรี่ตัวนั้นตู่แยกจ๋าซอแยกแยกจ๋าไปทาบ่เนาะตัวนั้นตู่แยกจ๋าไปทาบ่เนาะปิตูรี่จิงซาบล็อกแท้ปิ้งเลยเนาะจโนรปิตูรี่กะอญุญญ์เน็ดเสร็จตะแผ่เนเรลิงมูรี่โกบ่เนาะเอ็มมาก็รอเลิงมูกะเล็ดตั๋วเดลอเปียวดาเบ้เนาะอะอะเต็มอะเต็มเนี่ยเปียวเล็ดตั๋วเดลอเปียวดาเบ้เนาะแล้วแต่ตะเดบ่อใส่ไปตะบาไปจิบาเลยดากะเนาะဒါကတော့လောင်းကစားကြောင်နော်သူ့အပတွေကိုရင်ပွင့်ပေးနေတယ်ဗောနော်ဟုတ်အချက်နားထောင်ပျော်ဝင်မျိုးရဲ့အခြေအနေထပ်တင်ပြပါမယ်ပျော်ဝင်မျိုးမှာကျွန်တော်တို့ပျော်ဝင်မျိုးမှာရှင်းပါတယ်အဲ့တော့ပျော်ဝင်မျိုးမှာပျော်ဝင်မျိုးရဲ့ဒီမျိုးရဲ့နှစ်မိုင်ပေါ့ဗျာနှစ်မိုင်ရဲ့အကွာမှာရှိတဲ့ဒီဘောလုံးကွင်းဝင်းပေါ့ဗျာအဲ့တော့ရှင်းအောင်ပြောမယ်ဆိုမန်လေးတိုင်းဒေသကြီးပျော်ဝင်မျိုးနဲ့ပျော်ဝင်မျိုးနဲ့နှစ်မိုင်ခန့်အကွာရန်ကုန်မန်လေးလမ်းဟောင်းရေလေကွေကျွော်ဘောလုံးကွင်းထဲမှာလောင်းစားဝိုင်းနေကြီးလုံနေပါတယ်အဲ့တော့အဲ့ဒီကိုကျွန်တော်ရောက်ခဲ့ပါတယ်အဲ့ဒီကွင်းထဲမှာကိုကျွန်တော်မာရှယ်လောချတာကတလောင်းလောင်းဝင် heavy ပဲချရတယ်ဖမ်းမဲ့လူမရှိဘူးဖမ်းမဲ့လူမရှိပါဘူးအဲ့တော့ကျွန်တော်အဲ့မှာမေးပါတယ်ကျွန်တော်သိတဲ့ဖမ်းမဲ့လူဘယ်သူရှိမလဲเนาะမင်းအပတွေကုတန်ကပါနေတာကိုเนาะမင်းအပတွေကုတန်ပါနေလို့ဘယ်သူကမှဖမ်းယူရမှာမဟုတ်ဘူးဖမ်းလေးဖမ်းမှာမဟုတ်ဘူးเนาะသူတို့ကိုဖမ်းပြီဆိုလို့ရှိရင်မင်းတို့အပတွေကရစရာနေရမှာရှိတယ်ဘယ်ဖမ်းပါလဲဗျာတဲ့ခင်ဗျားလည်းဒီလက်စွဲနှုတ်ဆက်ပြီးတော့ခင်ဗျားမြို့မှာရှိတဲ့ခင်ဗျားဒီကိစ္စကိုအဆုံးဖြတ်ပေးနိုင်တဲ့သူတွေကအဲဒီတွေကိုထည့်ပေးတာတဲ့ဆုံးပြပေးနိုင်တဲ့ပုံစံအဲ့ဒါကိုထည့်ပေးတာလေအဲ့တော့ခင်ဗျားမဖမ်းဘူးတဲ့မဖမ်းဘူးတဲ့အဲ့တော့အဲ့ဒီဖြစ်စဉ်မှာကျွန်တော်တို့တကယ်လေးစားဖို့ကောင်းလားကျွန်တော်လူငယ်ပေါ့ဗျာလူငယ်ဒီညာတက်တက်ပဲပြောရမယ်လူငယ်ရဲတက်ဖွဲ့ဝင်နေပေါ့ဗျာလူငယ်ရဲတက်ဖွဲ့ကျွန်တော်တငယ်ချင်းနေရှိတယ်အဲ့မှာလူငယ်ရဲတက်ဖွဲ့ဝင်နေကျွန်တော်တငယ်ချင်းကိုချုပ်စိုးလေကျွန်တော်တို့ဓာရီကိုကျွန်တော်လက်မခံဘူးတဲ့ကျွန်တော်တို့ကိုယ်တိုင်လည်းဓာရီကျွန်တော်တို့လုံးဝကင်းစင်အောင်ကျွန်တော်လုပ်ချင်ပါတယ်ဒို့ပေမဲ့လည်းဒီဖြစ်စဉ်ပေါ်မှာဗျာဒီညာမှာကျွန်တော်နည်းမပြောတော့ဒီဖြစ်ဒို့ပေမဲ့လည်းကျွန်တော်တို့မကင်းနိုင်ဘူးဖြစ်နေတာတဲ့နော်အဲ့မှာနော်စင်ပေါ်မှာအဆုံးဖြတ်ပေးနိုင်တဲ့သူတွေကဒီဟာကိုဖမ်းဝင်မပေးဘူးအရေးယူခွင့်မပေးဘူးအရေးယူခွင့်မပေးတော့ကျွန်တော်တို့ကဒီပုံမှာဆုံးဖြတ်ပိုင်ခွင့်မရှိဘူးကျွန်တော်ဆုံးဖြတ်ပိုင်ခွင့်မရှိတော့နော်ဒီဟာကြီးတွေအဲ့လိုဖြစ်နေတာအဲ့တော့ကြိုက်ကြိုက်မကြိုက်ကြိုက်တွားကြည့်ကြပါနောက်မှရေလေခွေကျွေးရရေလေခွေကျွေးရကျွန်တော်ရှင်းအောင်ကြည့်ကြအောင်ပြောမယ်ရေလေခွေကျွေးရရန်ကုန်မန္တလေးကားလိုင်းရဲ့ဘေးမှာရှိတယ်ပျော်ဝင်မျိုးရဲ့နှစ်မိုင်ခန့်အကွာမှာရှိတယ်အဲ့တော့ဒီကိစ္စကိုဘယ်သူတွေဥဆောင်နေလဲဆိုတာကျွန်တော်သိတယ်အဲ့တော့နည်းနည်းလေးစောင့်ကြည့်ဦးမယ်အဲ့တော့ချိုးသွားသူတွေကဟာလာကျွန်တော်တို့ဟိုလူပွားပွားဖို့အတွက်နိုင်ငံပါတီတွေပေါ်မှာကျွန်တော်တို့ငါဘယ်ပါတီကဒီမျိုးနယ်ငါဘာကွာဆိုတဲ့လူတွေလည်းကျွန်တော်မတရားလုပ်နေတာတွေရှိတယ်ဒါတွေမလုပ်ကြပါနဲ့ဟာလာခင်ဗျားတို့မလုပ်ကြပါနဲ့နော်ဟိုခင်ဗျားတို့လုပ်တာတွေကတော်တော်ဆိုးပါတယ်အဲ့တော့ဒီကိစ္စကိုခွင့်ပြုပေးတဲ့ပုံစံတွေလည်းခင်ဗျားတို့တော်တော်ဆိုးပါတယ်အဲ့တော့တစ္ဆာဆူပါတယ်အဲ့တော့ခင်ဗျားတို့ရဲ့တစ္ဆာကခင်ဗျားတို့ရဲ့ကြက်ဖြန့်တွေကိုအကောင်တော့လက်ခံနေတဲ့မင်းအပမင်းအွန်လိုင်းကိုသွားပြောအောင်နော်အဲ့ဒီလူကိုအရင်ပြောမှနော်အရာမအခုကမြေပါတစ္ဆာတွေမှာဟာဒီလောင်းစားဝိုင်းတွေကိုဟာမင်းတို့ဖွင့်ကြကွာငါဟိုဘက်လက်ပေးနေမယ်ခွင့်ပြုမထားဘူးနော်ခွင့်ပြုမထားဘူးကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့မန်လေးတိုင်းဒီရိုက်အစိုးရဘက်ကိုကျွန်တော်ဓာတ်ပုံနေနဲ့မေးထားတယ်ဓာတ်ပုံနေနဲ့မေးထားတယ်မန်လေးတိုင်းဒီရိုက်အစိုးရဘက်အနေနဲ့ဒီနေရာမှာကျွန်တော်လောင်းစားဝိုင်းတွေရှိနေတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးမန်လေးတိုင်းဒီရိုက်အစိုးရဘက်အနေနဲ့ဘယ်လိုလုပ်ဖို့ရှိပါသလဲဆိုပြီးတော့ကျွန်တော်တရင်နေမေးမြန်းထားပါတယ်အဲ့တော့မန်လေးတိုင်းဒီရိုက်အစိုးရဘက်ကနှိမ်နေမလားမနှိမ်မလားဆိုတော့ကျွန်တော်ဆက်ပြီးတော့ကြည့်ပါမယ်အဲ့တော့ကျွန်တော်ကတော့ကျွန်တော်အလုပ်ပေါ့ဗျာကျွန်တော်အလုပ်ကျွန်တော်မေးထားတယ်အဲ့တော့ဘာတွေဆက်ပြီးတော့ဖြည့်မလဲဆိုတာကျွန်တော်မသိဘူးအဲ့တော့ကျွန်တော်ပုံတွေပြပါမယ်อืมအဲ့ဒီမှာဒါကကျွန်တော်တို့
အဲရေးလဲခွေကျွတ်ရမှာကြောင့်မလောင်ကစားအဲကဲဒီအမျိုးသမီးကအမဒီအမျိုးသမီးကွာတုံတုံနဲ့မိမပါဗျာအဲ့ဒီဝါတုံတုံနဲ့မိမကတော့လောင်ကစားထိုင်တော့အကုန်ပြီးတယ်ဗျာခင်ဗျာသိရမလားအကုန်ပြီးတယ်အော်ဒီမိမအကုန်ပြီးတယ်အဲ့ဒီထဲမှာဒီမိမအော်ဒီမိမအကုန်ပြီးတယ်နော်ကျော်စိုးဦးပြောတာဘူးမမိုက်တယ်နော်အကုန်ပြီးတယ်အကုန်ပြီးတယ်အကုန်ပြီးတယ်ဆိုမိမအော်အဲ့ဒီမိမနော်ဒီမှာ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 အဲ့မှာအကုန်ကဲဒီမှာမကလောင်ကလောင်ကျွန်တော်တို့ကျွန်တော်ဗျာလောင်စားနဲ့ပတ်သက်ကျွန်တော်တေချာတော့အခေါ်လေးကျွန်တော်မသိဘူးဒီမှာအဲ့ဒီကဒီရေလက်ခွေ့ကျွေးရဘောလုံးခွေ့ထဲမှာခင်ဗျအဲ့ကွင်းထဲမှာရောခင်ဗျကွင်းထဲမှာရောသူကလောင်စားဝဲအမျိုးစုံရှိတယ်ဗျာခင်ဗျမျိုးစုံရှိတယ်ပြီးအဲ့မှာကျွန်တော်တွေ့ခဲ့တယ်အုတ်ချုံရက်ချင်းအုတ်ချုံမျိုးပါပါတယ်အဲ့မှာရက်ချင်းအုတ်ချုံမျိုးပါအဲ့မှာပွဲတွေလာထိုးနေတာဟောသူလည်းရှိတယ်ဟောသူလည်းရှိတယ်ဗောဗျာဟောခင်ဗျကြည့်လိုက်မသိစရာတော့အကြောင်းမရှိဘူးဗျာနော်မသိစရာအကြောင်းမရှိဘူးအဲ့မှာခင်ဗျအများကြီးပဲအများကြီးအဲ့အကစားဝင်အကစားဘောလုံးခွေ့ရှိတယ်ဗျာကြည့်ရဘောလုံးခွေ့ကြည့်ရဘောလုံးခွေ့ဒီတောင်းနေတောင်းနေအများကြီးအဲ့မှာပွဲတိုင်းလိုပဲအဲ့မှာဆန်ကလေးကအများကြီးအဲ့မှာလာပြီးတော့ထိုးကြတာအဲ့ဒါပဲနော်အဲ့တော့ဘယ်သူမှမဖန်ရဲလို့လဲကျွန်တော်မေးချင်တာဒီလောင်စားတရားဝင်ခွင့်ပြုနိုင်ငံတော်တရားဝင်ခွင့်ပြုနော်ဘယ်သူကခွင့်ပြုနေရလဲကျွန်တော်မေးချင်တာအဲ့တော့ခွင့်ပြုတယ်မလုပ်ကြပါနဲ့ခင်ဗျားတို့လူတွေရဲ့မျက်ရည်နဲ့ခင်ဗျားတို့မိသားစုအဆင်ပြေဖို့တော့မလုပ်ကြပါနဲ့အဲ့တော့လက်ရှိကျွန်တော်တို့ရန်သူနဲ့ရင်ဆိုင်နေရတဲ့ရန်သူနဲ့ရင်ဆိုင်နေရတဲ့ဒီဟိုဟာဒီတပ်မော်တာတွေရဲတပ်ဖွဲ့ဝင်တွေရှိတယ်ဗျသူတို့ရဲ့မျက်နှာကိုလည်းကျွန်တော်ငဲ့ကြည့်ဦးဟိုမှာတော့နိုင်ငံတော်တည်ငြိမ်ရေးတော့ဟိုမှာတော့ရန်သူနဲ့မျက်နှာချင်းဆိုင်နေရခြင်းမှာဒီဘက်မှာရှိတဲ့အကြီးကွယ်တဲ့နေရာမှာရှိတဲ့ဘိုးတော်တွေကခင်ဗျားလောက်ကြနော်လောက်ကြနော်မကောင်းပါဘူးနော်အဲ့တော့မကောင်းပါဘူးအဲ့တော့တော်တော်ဆိုးပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မန်လီတိုင်းတရားကြီးဆိုတော့ပို့မေးထားပါတယ်မကောင်းတာကတော့သိတယ်နော်မကောင်းတာကသိတယ်ဟုတ်ကြဒီစင်းဆက်ပြီးတော့အရေးယူမျိုးစုံဆက်ပြီးတင်ပြပါမယ်နောက်ဆုံးသတင်းပို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကစလင်းမျိုးနဲ့ပွင့်မျိုးမျိုးကြားမှာအမလေရင်ပြက်ကြတဲ့အကြောင်းစလောင်တော့ပဲနော်ဒီတက်မော်ရဲ့ဂျန်နာတော်လေရင်တစည်းပေါ့ဗျာတက်မော်ရဲ့ဖိုက်တာတစည်းအဲ့တော့လေချင်လေရင်လားတိုက်ခိုက်လေရင်လားကျွန်တော်မသိဘူးတက်မော်ရဲ့ဒီဖိုက်တာအုပ်စုကလေရင်တစည်းလေရင်တစည်းဒီကနေ့ပြတ်ကြသွားပါတယ်အဲ့တော့ပြတ်ကြတဲ့အခါမှာကျွန်တော်တို့လင်းပိုင်းလောကတော့လေဒီနဲ့ကျွန်တော်တို့ပြန်ပြီးတော့ခုံထွက်သွားနိုင်ခဲ့ပါတယ်သူကတော့အသက်သေဆုံးမှုတော့မရှိပါဘူးဖြစ်စဉ်ကကျွန်တော်ဒီကနေ့မိုးလွယ်12နာရီ35မိနစ်အချိန်မှာအော်မနေ့ကပေါ့နော်မကူတန်းစရာကြီးပွင့်ဖြူမျိုးနယ်ပွင့်ဖြူမျိုးနယ်နဲ့ဒီဆက်လင်းမျိုးနယ်ကြားဆက်လင်းမျိုးနယ်ကြားမှာရှိတဲ့ကျွန်တော်တို့ဒီလက်ွက်တဲ့ဟိုပဲလက်ွက်တဲ့ဟိုတက်တော့ရဲ့လေ့ကျင့်လင်းလောက်ကျွန်တော်တိုက်ခိုက်လင်းလားတော့မသိဘူးအော်လင်းမျိုးစားကျွန်တော်မသိဘူးလေကွက်ထဲမှာလေသွားထန်တာအဲ့မှာသူပြက်ကြတယ်ပြက်ကြတဲ့ခါမှာကျွန်တော်တို့ဒီလေပိုင်းလောကတော့ခုံထွက်သွားနိုင်တယ်ခုံထွက်သွားနိုင်တယ်အဲ့ဒီအဲ့ဒီရဲ့ဒီလေကွက်ထဲမှာတော့ဗျာပြက်ကြတဲ့လင်းရဲ့ဒီအစိပ်ပိုင်းတွေတွေ့ရတယ်ပြီးရင်ကျွန်တော်တို့လင်းရဲ့ဘိန်းတွေတွေ့ရတယ်ပြီးရင်ကျွန်တော်တို့လင်းရဲ့ဘော်ဒီတော့ဗျာမီးလောင်နေတဲ့အစိပ်ပိုင်းတွေကျွန်တော်တို့တွေ့ရပါတယ်အဲ့တော့လင်းရတော့ပြက်ကြသွားပါတယ်လင်းပြက်ကြတဲ့ရွာကကျွန်တော်တို့မင်းကန်ရွာနဲ့ကျုပ်ပင်အဲ့တော့မင်းကန်ရွာနဲ့ဒီဒေသခေါ်တော့ကျိုးပင်လို့လည်းခေါ်တယ်ကျွန်တော်တို့ဒီ Google Map မှာတော့ကျုပ်ပင်လို့ရေးထားတယ်ဒေသခေါ်ကတော့ကျိုးပင်ဒီ Google Map မှာတော့ကျုပ်ပင်အဲ့ကျုပ်ပင်နဲ့ဒီမင်းကန်ကြီးရွာရဲ့ကြားအဲ့ဒီကြားပေါ့ဗျာအဲ့ဒီရွာရဲ့ရွာကြားပေါ့ဗျာအဲ့ဒီ site လက်ကွက်ထဲကိုပြတ်ကျသွားတယ်လက်ကွက်ထဲကိုပြတ်ကျတော့ကျွန်တော်တို့လင်းရတော့တော်တော်လေးကိုအကုန်လုံးဘာမှအကုန်လုံးတစည်းလုံးမိလောက်သွားတယ်ဗျာမိလောက်သွားတယ်ပြီးရင်ကျွန်တော်တို့ထွက်ပေါ်လာတဲ့တွေ့ရတဲ့ပုံတွေအားဆိုရင်ဒီလင်းရဲ့တောင်ပံတွေတောင်ပံတွေကတော့ပြန်ကျနေတာတွေ့ရတယ်ပြီးရင်ကျွန်တော်လင်းရဲ့ဒီဘိန်းလုံးနှလုံးပေါ့ဗျာဘိန်းလုံးလုံးလည်းကျွတ်ထွက်တာတွေ့ရပါတယ်အဲ့တော့လင်းရတော့ပြတ်ကျသွားတယ်တေချာတာကတော့လင်းပြတ်ကျသွားတယ်အဲ့တော့လင်းမျိုးစားကကျွန်တော်တို့ဒီဘယ်လင်းမျိုးစားလဲတော့ကျွန်တော်တို့ဒီမသိဘူးပါဗျာလင်းရတော့ပြတ်ကျသွားတယ်အဲ့တော့လင်းရတော့တိုက်ခိုက်ရေးလင်းအုပ်စုတွေကလင်းပဲအဲ့တော့ဘယ်လင်းလဲတော့မသိဘူးလေ့ကျင့်လင်းလားတိုက်ခိုက်ရေးလင်းလားတော့မသိဘူးဗျာအဲ့တော့တေချာတော့ပို့ဆောင်ရေးလုပ်တဲ့လင်းတော့မဟုတ်ဘူးတော့ပြတ်ကျသွားတယ်အဲ့ဒီအချိန်နဲ့ပတ်သက်ပြီးကျွန်တော်ဒီ PP Media နဲ့သတင်းမှပြန်ကြားရေးဖွဲ့ကိုမေးထားပါတယ်သတင်းမှပြန်ကြားရေးဖွဲ့ကတော့ကျွန်တော်တို့တရားဝင်ဖြစ်ဆိုတာချင်းတော့မရှိဘူးတို့တရားဝင်ဖြစ်ဆိုတဲ့ခါကျရင်တော့ကျွန်တော်တို့မေရောဗမေရောအာမေရောဗယုံမေလောင်းတေချာထပ်ပြီးတင်ပြပါမယ်တေချာတာကတော့ကျွန်တော်တို့လုံးဝတေချာပါတယ်ဓာတ်ပုံနဲ့ထွက်ပေါ်ပြီးသားဖြစ်ပါတယ်ဒေသမှာရှိတဲ့ကျွန်တော်တို့မိတ်ဆွေတွေလည်းမိပြန်ထားပါတယ်ဘကွေးတိုင်းဒေသကြီးပွင့်ဖြူနယ်ဆလင်းမြို့နယ်ကြားကျွတ်ပင်ကြီးဝါနယ်မင်းကန်ကြီးဝါကြားမင်းကန်ကြီးဝါကြားမှာပြက်ကြတာဖြစ်ပါတယ်အခုကျွန်တော်တို့မိတ်ဆွေတွေကြီးမှာလက်ရှိဒီစာပို့တာကတော့ကျွန်တော်ပိုင်းလော2ယောက်လို့ပြောတယ်အဲ့တော့သူတို့ပြောတာကတော့ပိုင်းလော2ယောက်တဲ့ပိုင်းလော2ယောက်ဖြစ်ပါတယ်ပိုင်းလော2ယောက်ကတော့ကျွန်တော်တို့ဒီလင်းရီတော့ခုံထွက်နိုင်ပါတယ်ခုံထွက်ပြီးလက်ရှိဒီတက်မလို့ကတော့ဒီပိုင်လုံးနှစ်ယောက်တည်းကျွန်တော်ရဟိုင်းအနေနဲ့လာကြိုးတယ်လာကြိုးပြီးတဲ့ခါမှာတို့ကျမ်းမာရေးဆောင်ရှောက်မှုပြုလုပ်ဖို့အတွက်ရဟိုင်းနဲ့ပြန်ပြီးတော့ခေါ်သွားတယ်လို့ပြောရပါတယ်ခေါ်သွားတယ်လို့ပြောပါတယ်အဲ့တော့ဖြစ်စဉ်အဲ့ဒါပါပဲဖြစ်စဉ်လည်းမှန်ပါတယ်လင်းပြကြတာလည်းမှန်ပါတယ်လင်းမျိုးစားကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီအစိုးရဘက်ကအသေးစားထုတ်ပြန်မှုမရှိတော့ကျွန်တော်တရားတော့မသိပါဘူးပြပေးမိတာကိုနည်းနည်းလိုက်ကြည့်ရှုအားပေးတယ်မိတ်ဆွေတော်ကိုကျေးဇူးတင်ပါတယ်ကဲဆိုတော့ဒီကဘုံမှကျဆိုးဘလို့ညှင်းအောင်မလဲလို့ကြည်နေတာเนาะအခုကတော့ဗီဒီယိုဖိုင်နဲ့တကွเนาะအာတပ်ပေါ်နဲ့တကွထက်တဲ့ထွက်လာတော့ဘလို့မှကြီးလို့မရတဲ့စောင်းเนาะအဲ့မှာပြတ်ကြတာတခါမှကြဘူးเนาะအခုကပြီးသူ့ကျင်စာမင်းနေလို့အမေရန်ကြနေတာတစီပြီးတစီဒီနေ့ထဲမှာတော့မှ
ပင်စီတောင်ရှိပဲလေနော်ဆိုတော့အဲ့လိုထိဖြစ်နေတာဆိုတော့အာပီတုကျင်းစာမိနေတာဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်နဲ့ပဲဆောင်းသွားပါဘူးနော်အားလုံးကိုကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်